Vibhisavadino Tejamuni Gautama Dhamma Sambuddhassa Yachekhen Duro Sen Paung Du Ikini Ha Kasong Labhi Ni Phit Ba Le Kasong Labhi Ni Ku Theravada Buddha Bada Wen Nga Mya Ma Buddha Ni Ye Lu Thuru Mya Mya Tamma Puzo Chin Ba Ja Ba Le Mahayana Buddha Bada Wen Nga De Chu Ma Ibila Ye Labhi Ni Ku Buddha Ni Ye Lu Thla So Yi Tamma Chin Ba Ja Ba Le Yekarin Ye Twe Che Pong Chin Ma Du Ja Lu Ba Le Myanmar ထိုင်းလာအိုကမ္ဘောဒီးယားဒီဟုနိုင်ငံများနဲ့အိန္ဒိယနီပေါနိုင်ငံများမှာကဆုံလာပြည်တွေကိုဝိသကနက်ခမွန်းတဲတဲ့နေဖြစ်ဝိသကနေလို့သတ်မှတ်ကျင်းပပူဇော်ကြပါတယ်လွန်ခဲ့သော၄ပြည့်ချီကဘာတသိန်းကာလကဇဂူရီပါကေတုမရီနေပြည်တော်မှာဒီပင်္ဂရာဗုဒ္ဓရှင်တော်၏ခြေတော်ရင်းမှာသူမိတာရှင်ရသိဘဝဖြစ်ဂရေ80မြတ်တန်ဖိုးရှိတဲ့ပြည်စည်းဥစ္စာများကိုစွန့်လွှတ်ခါဒါနပါရမီစတင်ဖြစ်ပြီဘုရားစုပံဘုရားဖြစ်ရာရိတ်ခံယူခဲ့ဒီမှာလဲကဆုံလာပြည်နေပြီဖြစ်ပါတယ်ဤဘန္တာကကဘာဤကဘာဥကာလကလူများသည်သူတော်ကောင်းတရားကောင်းစွာကျင့်သည့်မနုအမိရှိတဲ့လူတယောက်ကိုအများသဘောတူရွေးချယ်တင်မြောက်ကြ၍မာသမတမင်းရဲ့လို့ရှိခဲ့ခုပါတယ်ကဘာဥမနုအမိရှိတဲ့မာသမတမင်းမှာစပြီးအောက်ကကမင်းတို့တိုင်အောင်မင်းဆက်ပေါင်း2,500,000ကျော်ရှိခဲ့ပါတယ်။အာဂရင်းကအယောင်တဝင်းဝင်းထွက်တဲ့အောက်ကကမင်းဆိုတာဟိမဝန္တာတောင်ကြီးမှာဌိနန်းဆန်တဲ့တက်ကြသားကြီးဝင်မင်းတို့ရဲ့အစဥ်စွာသောမင်းပါပဲ။အောက်ကကမင်းကြီးမှာသားကြီးသမီးကြီး15ယောက်တို့ရှိခဲ့ပါတယ်။မင်းကြီးကပြည်သစ်နန်းသစ်မြို့သစ်တီးပြီးသီးခြားနေကြဖို့ဖခင်ရဲ့ဓိမွေနန်းမွေကိုမမျှော်လင့်ကြဖို့သားသမီးများကိုတိုက်တွန်းခဲ့ပါတယ်။ဒါကြောင့်သားကြီးသမီးကြီး15ယောက်တို့ကမြို့သစ်ပြီးပြည်သစ်ဆောက်ဖို့နေရာသစ်ရှာထွက်ခဲ့ကြပါတယ်။ရှင်နင်းတို့ဤမိတွဲခူအောင်ရာဟိမာလယာသို့မဟုတ်ဟိမဝန္တာတောင်တန်းကြီးရဲ့တောင်ကြီးမှာကျွန်းတော်ကြီးများအင်းကြီးတော်ကြီးများတလောပင်တောကြီးများရှိခဲ့ပါတယ်။ယနေ့လုံမီးရဲ့အနောက်ဘက်မြောက်ဖက်စီမရှိနေတဲ့ကပိလမြို့တော်တဝိုက်ကကျွန်းတော်ကြီးထဲမှာကပိလခေါ်တဲ့ယသိသည်တရားနှလုံးကျင့်သုံးနေထိုင်ခဲ့ဘူးပါလေကပိလရှင်ယသိကပြည်သစ်တည်ဖို့အတွက်နေရာရှာထွက်ကြတယ်အောက်ကကမင်းရဲ့သားသမီး15ယောက်တို့အားနေရာပေးခဲ့ပါလေသူ့ကျောင်းကလေးကိုရွှေပြောင်းပြီးတော့ကျောင်းသင်ကန်းလေးရဲ့နေရာမှာရွှေနန်းတော်ကိုဆောက်စေခဲ့ပါလေကျွန်းတော်ကြီးကိုရှင်း၍မြို့တော်ကိုတည်ဆောက်ခဲ့ကြတယ်ကပိလရှင်သည်ပြီးသောနေရာမှာတီထောင်ဖန်ဆင်းတဲ့မြို့ဖြစ်တဲ့အတွက်ကြောင့်သူမျိုးကိုကပိလမျိုးတော်လို့ခေါ်ခဲ့ကြပါတယ်။ကျွန်းတော်ကြီးထဲမှာနေလာတဲ့လူမျိုးကိုသာကိယလူမျိုးလို့ခေါ်ကြပါတယ်။ပါကဆိုတာပါဠိစာပေမှာကျွန်းပင်လို့အဓိပ္ပာယ်ရပါတယ်။ထီးမွေနန်းမွေကိုလည်းမခံယူအခြားမြည်သူကိုမှလည်းမမိကိုပဲမြည်သည့်လူမျိုးနှင်မြလည်းမရောရှက်ပဲဥစွမ်းဤကိုအာကုပြီးပြီးပြီးတန်းတန်းထဲထဲဝါဝါနေလာကြတဲ့လူမျိုးကိုတက်ကလူမျိုးတက်ကြလူမျိုးလူစွမ်းကောင်းမျိုးလို့ခေါ်ပါတယ်။အောက်ကကမင်းဆက်မှာစခဲ့တဲ့တက်ကြသာကိယမင်းဆက်တို့ဒီသုဒ္ဓရဏသိတ္တတမင်းတို့တို့တိုင်အောင်မင်းဆက်ပေါင်း8,200ကျော်ရှိခဲ့ပါပြီ။တက်ကြသာကိယလူမျိုးတို့အတွက်ကပိလကိုတီးပေးခဲ့တဲ့ကပိလရှင်သေးပြီ။